တရားဝင်အသိအမှတ်ပြုမှတ်ထားတဲ့အဖွဲ့အစည်းတစ်ခုကကာကွယ်ဆေးရောင်းဝယ်မှုတွေကို9နှစ်လောက်လုံခြုံနေခဲ့တဲ့ဆိုတဲ့သတင်းကြောင့်တရုတ်ပြည်သူအများအပြားစိတ်ဆူဒေါသထွက်နေတယ်လို့သိရပါတယ်။မတ်လ22ရက်နေ့ကကာကွယ်ဆေးအထူးမှာတာကြောင့်ကလေးငယ်တဦးတည်ဆုံးခဲ့ရဆိုတဲ့သတင်းတွေထပ်ပေါ်လာတာကြောင့်လူအများစိတ်ဆူဒေါသကပုံမှုပြင်းထန်ပေါက်ကွဲလာတာဖြစ်ပါတယ်။ဒေါ်လာ88တန်လောက်တန်ဖိုးရှိတဲ့ကာကွယ်ဆေးအမျိုးမျိုးကိုတောင်းချခဲ့ပြီးဖြစ်တယ်လို့အဲဒီစီးပွားတွေကိုတည်ယူပို့ဆောင်ရမှာအေးပေးထားခြင်းသို့မဟုတ်တရားဝင်ထောက်ခံချက်ပေးထားတဲ့အခြေအနေတိုင်းသူလောင်ခြင်းတွေမရှိကြောင်းသိရပါတယ်။တမတ်စံတော်ထိုင်မထားတဲ့ကာကွယ်ဆေးတွေကိုထုံးမိပါကအာနိသင်ပြောင်းလဲပြီးတည်ဆုံခြင်းသို့မဟုတ်မတန်ဆွမ်းဖြစ်ခြင်းတွေကိုကြုံနိုင်တယ်လို့စင်ဝါသတင်းကဆိုပါတယ်။2008ခုနှစ်ကလည်းကလေးငယ်တွေကိုတိုက်ကျူတဲ့နှုတ်မှုတ်တွေမှာမယ်လမင်းဓာတ်တွေလွန်ကဲစွာထည့်သွင်းထားတာကြောင့်ဝေကင်းစကလေး6ဦးတည်ဆုံခဲ့ပြီး3သိန်းခန့်ဖြားနာပြီးမှတရုတ်အစိုးရကဖော်ထုတ်ပြရှိခဲ့တာဖြစ်ပါတယ်။